မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီကနေ့ဩဂတ်လ20ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line 26 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအမီပါရှင်။ဒီနေ့မှာကြားကြရမယ့်သတင်းတွေကတော့တမူးမြို့နယ်ကရန်လင်းပိုင်ရွာကိုစစ်ကောင်စီတပ်ကမိရှို့ဖျက်ဆီးလိုက်ပါတယ်။စစ်တပ်ကောင်ကနေအိမ်ကိုပြန်လာတဲ့ဖက်ကန်းကပြည်သူစစ်ခေါင်းဆောင်တယောက်ကိုလူနှစ်ယောက်ကတနက်နဲ့ပြစ်တတ်သွားပါတယ်။သတင်းလွှာတွေတဲမှာတော့ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်ဘက်မှာစစ်ကောင်စီတပ်ရဲ့လက်နက်ခဲယမ်းတွေကိုရခိုင်တပ်တော် AA ကကြားဖြတ်သိမ်းယူလိုက်တဲ့အကြောင်းသတင်းပေးပို့ချက်စစ်ကောင်စီနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲဆိုပြီးတော့ဒုတိယအကြိမ်တွားရောက်တွေ့ဆုံခဲ့တဲ့ကရင်လက်နက်ကိုင်အဖွဲ့တွေဘလောက်အထိဆွေးနွေးခွင့်ရခဲ့ပါတယ်လဲဆိုတာနဲ့ရှမ်းပြည်နယ်ကစစ်ဘေးရှောင်တွေကိုနေရပြန်ဖို့ထွေအုပ်တွေကနေတွန်းအားပေးတဲ့အချိန်မှာစစ်ဘေးရှောင်အသစ်တွေထပ်ပြီးတော့ရောက်လာတယ်ဆိုတဲ့သတင်းပေးပို့ချက်တွေကိုကြားကြရမှာပါရှင်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမန်းကနေတင်ဆက်သွားမှာပါ။စကိုင်းတိုင်းဒေသကြီးတမူးမြို့နယ်ရန်လင်းဖိုင်ကျေးရွာကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကမနေ့ကမြေရှို့ဖျက်ဆီးခဲ့ကြတယ်လို့ဒေသခံတွေကပြောပါတယ်။ကလေးမြို့ကနေတမူးမြို့ဘက်ကိုစစ်ကြောင်းထိုးလာတဲ့အင်အားတရာခန့်ပါဝင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်စစ်ကြောင်းကမြေရှို့ဖျက်ဆီးခဲ့တာဖြစ်ပြီးဖျက်ဆီးခံရတဲ့နေအိမ်ရွတ်ကိုတော့အတိအကျမသိရသေးဘူးလို့ဒေသခံတယောက်ကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေကရန်လင်းဖိုင်ကျေးရွာထဲမှာရှိတဲ့လူနေအိမ်လေးလုံးကိုစွန်လပိုင်းကမြေရှို့ဖျက်ဆီးခဲ့ကြတယ်လို့ရန်လင်းပိုင်ရွာသားနှစ်ယောက်နဲ့ပခွန်မွန်းနွန်ရွာသားတယောက်ကိုဖမ်းဆီးတပ်ဖြတ်ခဲ့တာကြောင့်ရွာသားတွေဟာတခြားဒေသကိုပြောင်းရွှေ့နေထိုင်ကြပြီးရွာထဲဆက်နေတဲ့သူအနေငယ်သာစီတော့တယ်လို့ဒေသခံတွေကပြောပါတယ်။အခုလက်ရှိမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာရန်လင်းပိုင်ရွာကနေထွက်ခွာသွားကြပြီးနမ်မွန်သားကျေးရွာနားမှာတမူးဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တပ်ရင်းတုံးနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်။ကချင်ပြည်နယ်ဖက်ကန်တော်လန်နန့်ရကြီးရွာအခြေဆိုင်စစ်ကောင်စီလက်အောက်ခံလက်ရှိပြည်သူ့စစ်ခေါင်းဆောင်ဦးထွန်းထွန်းဦးဒီကနေ့မနက်9နာရီခွဲလောက်ကပြစ်ဒဏ်ခံလိုက်ရတယ်လို့ဒေသခံတွေကပြောပါတယ်။နန့်ရစစ်တပ်ကောင်ကနေသူ့ရဲ့နေအိမ်ကိုပြန်လာတဲ့အချိန်အိမ်ချန်ဝင်းအပေါဝအယောက်မှာဆိုင်ကယ်နဲ့လူနှစ်ယောက်ရောက်လာပြီးတော့တနက်နဲ့ပြစ်ဒဏ်သွားတာဖြစ်တယ်လို့နန့်ရဒေသခံအမျိုးသားတယောက်က KNG သတင်းဌာနကိုအတည်ပြုပြောဆိုပါတယ်။ဆိုင်ကယ်နဲ့လာပြစ်တဲ့လူနှစ်ယောက်ဟာပြည်သူ့စစ်ခေါင်းဆောင်ကိုပြစ်ဒဏ်သွားတဲ့အပြင်ပါလာတဲ့တနက်ကိုပါတင်းယူသွားတယ်လို့သိရပါတယ်။နန်ရပြည်သူစစ်ခေါင်းဆောင်ပြစ်ဒတ်ခံရမှုကြောင့်နန်ရကြီးရွာမှာစစ်ကောင်စီတပ်ဖွဲ့တွေကတနက်တွေဖောက်ပြီးတော့လိုက်လံစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ဒီနေ့မနက်ပြစ်ဒတ်ခံလိုက်ရတဲ့ဦးထွန်းထွန်းဦးဟာပြည်သူစစ်ခေါင်းဆောင်တာဝန်ထမ်းဆောင်နေတာ၄နှစ်လောက်ရှိပြီဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်ကလတာမြစ်မှာမနေ့ကရခိုင်တပ်တော်ရဲ့ကနေတိုက်ခိုက်ခဲ့တဲ့စစ်ကောင်စီရဲ့စစ်ရဲရင်ရှိစက်မတိုးခဲ့ပဲပြန်လည်ဆုတ်ခွာသွားပြီလို့ဒေသခံတွေကပြောပါတယ်ပလဲဝကိုစစ်ကူပို့ဆောင်မဲ့စစ်သားအများပြားတင်ဆောင်လာတဲ့ဆက်ရည်ရင်ဟာကြောက်တော်မြို့နယ်နဂရာကျေးရွာနေစကခကိုတက်ထင်းချုပ်စခန်းအနီးကင်းစခန်းရှိကရတာမြစ်ကြောင်းအနီးမှာရက်နာနေချိန်မနေ့ကစက်တင်ဘာ19ရက်နေ့ည6နာရီခန့်ကရခိုင်တပ်တော်ရဲ့လက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခံရတာလို့ဒေသခံတွေကပြောပါတယ်တိုက်ခိုက်ခံရမှုကြောင့်စစ်ရဲရင်ဝမ်းပိုက်နဲ့အပြင်ပက်နိုင်ရန်ကိုလက်နက်ကြီးကြီးထိမှန်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်ထိခိုက်ကြဆုံးမှုရှိမရှိကိုတော့လောလောဆယ်မသိရသေးဘူးလို့ဒေသခံတွေကပြောပါတယ်မနေ့ကစစ်တွေဘက်ကနေစစ်ကောင်စီရဲ့စစ်ရဲရင်နဲ့စီတက်လာတဲ့အချိန်ရေကတိုက်ခိုက်လိုက်တဲ့နောက်စစ်ရဲရင်မှာတင်ဆောင်လာတဲ့စစ်သားတွေနဲ့ရဲခါတွေကိုတပ်မတွင်ပြန်လည်ချထားပြီးတဲ့နောက်တပ်ဆုတ်ခွာသွားတာဖြစ်တယ်လို့ဆိုပါတယ်မွန်ပြည်နယ်ရေးမြို့နယ်အခြေဆိုင်စစ်ကောင်စီခလာရ136တပ်ရင်းမှုနေအိမ်နဲ့အရာရှိရိတ်တာကိုပြီးခဲ့တဲ့စက်တင်ဘာလ18ရက်နေ့ညနေပိုင်းမှာလက်နက်ကြီးနဲ့တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ရေးပြောက်ကြားတပ်ဖွဲ့ YGF ကထုတ်ပြန်ပါတယ်။အဲ့ဒီစစ်ကောင်စီရဲ့ခလာရ136တပ်ရင်းမှုနေအိမ်နဲ့အရာရှိရိတ်တာကိုရေးပြောက်ကြားတပ်ဖွဲ့ YGF ကစစ်ကောင်စီတပ်ရင်းခြံစည်းရိုးဘေးကနေလက်နက်ကြီးနဲ့နှစ်ချက်တွားရောက်ပစ်ခတ်တိုက်ခိုက်ခဲ့တာပါ။လက်နက်ကြီးပစ်ခတ်ခံ
န်ရပြရနာကိုစစ်ကောင်စီတက်ထဲကနေလက်နက်ကြီး၅ချက်ထက်မနည်းတင်းလေပြစ်ခတ်ခဲ့ပေမဲ့ရေးပြောက်ကြားအဖွဲ့ဟာထိခိုက်မှုတစုံတရာမရှိခဲ့ပါဘူးစစ်ကောင်စီတက်ရင်မှုနေအိမ်နဲ့အရာရှိရိတ်တာကိုတွားရောက်ပြစ်ခတ်တိုက်ခိုက်မှုမှာစစ်ကောင်စီဘက်ကထိခိုက်မှုတွေများနိုင်တယ်လို့ရေးပြောက်ကြားအဖွဲ့ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ဒါပေမဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ထိခိုက်ကြဆုံးမှုအခြေအနေအသေးစိတ်အချက်အလက်ကိုတော့ရေးပြောက်ကြားတပ်ဖွဲ့ YGF ကထုတ်ပြန်ထားတာမရှိသေးပါဘူးရည်မြူနယ်ထဲမှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်နဲ့ရဲစခန်းတွေအပါအဝင်လက်အောက်ခံဌာနဆိုင်ရာရုံးတွေမကြာခဏတိုက်ခိုက်ခံနေရတာဖြစ်ပြီးအဲ့ဒီတိုက်ခိုက်မှုအတွင်းစစ်ကောင်စီဘက်ကအထိနာနေတာဖြစ်ပါတယ်အထိနာနေတဲ့စစ်ကောင်စီတပ်ကပြီးခဲ့တဲ့စက်တင်ဘာလ16ရက်နေ့ကစပြီးတော့ရည်မြူနယ်အတွင်းမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF စခန်းတည်ရှိရာနေရာတွေကိုလေယာဉ်နဲ့ကင်းထောက်တာတွေလုပ်ဆောင်နေပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်မြောက်ပိုင်းမောင်တော်မြို့နယ်ထဲမှာစစ်ကောင်စီဘက်ကလက်နက်ခဲယမ်းတွေကိုရခိုင်တပ်တော် AA ကကြားဖြတ်သိမ်းယူခဲ့ပါတယ်။ဒီအကြောင်းကိုတော့နရင်ဂျရာသတင်းဌာနအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။စစ်ကောင်စီရဲ့လက်နက်နဲ့ရိတ်ခါတွေတင်ဆောင်လာတဲ့ဆက်လီကြီးတစီကိုရခိုင်တပ်တော် AA ကသိမ်းယူခဲ့ပြီးပစ္စည်းတွေကိုဆက်လီနစီနဲ့တင်ဆောင်သိမ်းယူသွားခဲ့တယ်လို့ခိုင်လုံးတဲ့သတင်းရင်းမြစ်ကပြောပါတယ်။ကိုယ်စီပင်ကနေတောင်ပြိုဘက်ကိုသွားတဲ့မွတ်စလင်ကုဒုံးဘုံနဲ့လက်နက်ခဲယမ်းတွေတင်ပြီးကူးတာကိုမနေ့က9နိုင်လောက်ကအေကနေပြီးတော့အဲ့ဒီပစ္စည်းတွေကိုတင်လိုက်ပါတယ်အဲ့ဒီဘုတ်ကနည်းနည်းကြီးပါတယ်ပါလာတဲ့ပစ္စည်းအကုန်လုံးကိုဆက်လက်နစီနဲ့အေကပြောင်းယူသွားတယ်လို့ပြောပါတယ်မောင်တော်ဒေတာကွန်စီပင်ကြီးွားကတောင်ပြိုဘက်ကိုသွားတဲ့ကုဒုံးဆက်လက်နဲ့တင်ဆောင်လာတဲ့တောင်ပြိုဘူဟာကိုပို့ဆောင်မဲ့လက်နက်နဲ့ရိတ်ခါအများအပြားကိုမနေ့ကညနေ 9:00 ကျော်လောက်မှာဘုတ်ဆက်လီနစီနဲ့ AA ကတိုက်ခိုက်သိမ်းယူခဲ့တယ်လို့ခန်းလုံးတဲ့တရင်ရင်းမြစ်ကပြောပါရယ်ဆက်လီပေါ်မှာပါလာတဲ့စစ်ကောင်စီတပ်သား4ယောက်ကို AA ကဖမ်းဆီးခေါ်ဆောင်သွားတယ်လို့ပြောပေမဲ့ AA နဲ့စစ်ကောင်စီနှစ်ဖက်လုံးကိုဆက်သွေးလို့မရသေးပါဘူးစစ်ကောင်စီဟာရခိုင်မှာတကြောပြန်တိုက်ပွဲတွေပြင်းထန်လာပြီးတဲ့နောက်မောင်တော်မြောက်ပိုင်းတခုထဲမှာအင်အားတထောင်ဝန်းကျင်လောက်ချထားပြီးလက်နက်ခေယံရိတ်ခါတွေကိုလေကြောင်း၊ကုန်းကြောင်း၊ရေကြောင်းလမ်းတို့ကနေဆက်တိုက်ဖြစ်တင်းနေတယ်လို့ဥက္ကဋ္ဌကမနေ့ကသတင်းစာရှင်းလင်းပွဲမှာပြောဆိုပါရယ် AA ကလည်းစစ်ကောင်စီရဲ့ကုန်းလမ်းကြောင်းထောက်ပို့လမ်းကြောင်းတွေကိုဆက်တိုက်ဖြတ်တောက်မှုတွေရှိနေတဲ့အတွက်စစ်ကောင်စီကစီရီသုံးရင်တွေအပြင်အရက်ပတ်သုံးကားရေရင်တွေနဲ့မှပို့ဆောင်လာနေတာဖြစ်ပါရယ်ဒါကြောင့် AA အနေနဲ့လည်းရေကြောင်းထောက်ပို့ကိုပါအခုလိုဖြတ်တောက်လာခြင်းဖြစ်ပါရယ်စစ်ကောင်စီကဖိတ်ခေါ်တဲ့ဒုတိယကြိမ်ငြိမ်းချမ်းရေးဆွေးနွေးပွဲမှာသူတို့ဘက်ကပြင်ဆင်ထားတဲ့တင်ပြချက်တွေကိုနားထောင်ခဲ့ရပြီးအသေးစိတ်အပြန်အလှန်ဆွေးနွေးတာတွေမလုပ်နိုင်ခဲ့ဘူးလို့ KNU KNLPC အထွေထွေအတွင်းရေးမှူးချုပ်ပုံမှုကြီးစောကျော်ညွန့်ကတန်လွင်ထိုင်းကိုပြောပါရယ်ဒီကြောင်းကိုတော့ခရစ်စတီနာကပြောပြထားပါရယ်ရှင်စစ်ကောင်စီဖိတ်ခေါ်တဲ့ဒုတိယကြိမ်ငြိမ်းချမ်းရေးဆွေးနွေးပွဲကိုကရင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့နှစ်ဖွဲ့ဖြစ်တဲ့ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKP ကရင်မျိုးသားစီယုံကရင်မျိုးသားလွတ်မြောက်ရေးတပ်မတော်ငြိမ်းချမ်းရေးကောင်စီ KNU KNLA PC တို့ကစက်တင်ဘာ15ရက်နေ့ကနေ18ရက်နေ့အထိတွားရောက်ဆွေးနွေးခဲ့တာပါကနဦးမှာတော့ဒုတိယကြိမ်ငြိမ်းချမ်းရေးဆွေးနွေးပွဲအတွက်မွန်ပြည်သက်ပါတီ NNSP အပါအဝင် DKP KNU KNLA PC တို့ကို9ရက်ကြာတက်ရောက်ဆွေးနွေးဖို့စစ်ကောင်စီကအကြောင်းချခဲ့ပေမဲ့တကယ့်လက်တွေမှာရဲ့အပြောင်းလဲကြောင်းကရင်တိုင်းရင်းသားလက်နက်ကိုင်အဖွဲ့နှစ်ဖွဲ့ကသာတက်ရောက်ဆွေးနွေးခဲ့တယ်လို့ဆိုပါတယ်ပထမကြိမ်ဆွေးနွေးပွဲမတိုင်ခင်ကတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကိုထာဝရငြိမ်းချမ်းရေးအတွက်တွေ့ဆုံဆွေးနွေးဖို့ဖိတ်ခေါ်တာဖြစ်ပြီးဘာအကန့်အသတ်မှမရှိဘဲဆွေးနွေးကြရအောင်ဆိုပြီးစစ်ကောင်စီကဖိတ်ခေါ်ခဲ့တာပါဒါပေမဲ့အခုဆွေးနွေးပွဲမှာဘလက်ထရင်ပနာမအပြစ်ခတ်ရက်စဲစာချုပ်အပါအဝင်2008ဖွဲ့စည်းပုံအခြေခံဥပဒေမှာပါတဲ့ဇယားတင်တဲ့ဇယားနဲ့ပြည်ထောင်စုသဘောတူစာချုပ်အစိတ်ပိုင်း1.3နဲ့2020အလွန်အဆင့်လိုက်လုပ်ငန်းစဉ်နဲ့အကောင့်ထည့်ဖုံးမှုကိစ္စရပ်တွေကိုစစ်ကောင်စီဘက်ကတင်ပြခဲ့တာပါဒီတွေ့ဆုံဆွေးနွေးပွဲမှာအချိန်3ရက်သာရခဲ့တဲ့အတွက်စစ်ကောင်စီတင်ပြချက်တွေကိုသာနားထောင်ခဲ့ရပြီးအပြန်အလှန်ဆွေးနွေးတာတွေမလုပ်နိုင်ခဲ့ဘူးလို့ KNU PC ကဘုံမူကြီးစောကြောင်ညွန့်ကပြောပါရယ်
အတူတော်လည်းပဲရဲကအဲ့လိုနေသွားတဲ့အခါကျတော့ကျွန်တော်တို့ကအခြေလေအပြန်အလှန်ညှိနှိုင်းရှိနေတာမဟုတ်တဲ့နဲ့သူတို့ပဲပြင်ဆင်ထားတဲ့ဟာတွေကိုသူတို့ကရှင်းပြတယ်ရှင်းပြပြီးတော့ကျွန်တော်တို့ကနားထောင်တာပေါ့လေအစည်းစိတ်ပြန်လဲရှင်းပြတာတို့တော့တော့မလုံနိုင်ဘူးစစ်ကောင်စီနဲ့တွေ့ဆုံခဲ့တဲ့နောက်ဆုံးရက်ဖြစ်တဲ့စက်တင်ဘာ18ရက်နေ့မှာတော့တပွဲချင်းစီနဲ့သက်ဆိုင်တဲ့ဒေသရင်းတည်ငြိမ်အေးချမ်းရေးနဲ့ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာကိစ္စရပ်တွေပထမအကြိမ်တွေ့ဆုံဆွေးနွေးပွဲမှာသဘောတူထားတဲ့အချက်အလက်တချို့ကိုသဘောတူလက်မှတ်ရေးထိုးခဲ့တာပါဒါပေမဲ့ဒီဆွေးနွေးပွဲကိုမွန်ပြည်သက်ပါတီကရဲအပြောင်းလဲဖြစ်ပေါ်တာအပြင်အဖွဲ့အစည်းတွင်လုံလောက်တဲ့ပြင်ဆင်မှုတွေမလုပ်ဆောင်နိုင်တဲ့အတွက်မတက်ရောက်တာလို့ဘုံမကြီးစောကြောင်ညွန့်ကဆိုပါတယ်လက်ရှိမှာတော့စစ်ကောင်စီကဖိတ်ခေါ်တဲ့ဒုတိယအကြိမ်ညီညီဆွေးနွေးပွဲကိုကရင်လက်နက်ကိုင်အဖွဲ့အစည်းဖြစ်တဲ့ DKBA, KNU, KNLA, PC, ရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ, RCSS, SSA, ပို့အမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO, ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP, လာဟုဒီမိုကရက်တစ်အစည်းအရုံး LDU တို့ကတွေ့ဆုံဆွေးနွေးထားပါတယ်စစ်ကောင်စီကရှမ်းပြည်နယ်ထဲကစစ်ဘေးရှောင်တွေကိုနေရက်အတင်းပြန်ခိုင်းနေတဲ့အတွက်စစ်ဘေးရှောင်တွေစိုးရိမ်နေကြပါတယ်။တချိန်တည်းမှာပဲနောက်ထပ်စစ်ဘေးရှောင်အသစ်တွေထပ်ရောက်လာပြီးအခက်အခဲတွေတွေ့နေကြရပါတယ်။စစ်ဘေးရှောင်တွေကိုပြန်ခိုင်းတဲ့အခြေအနေနဲ့ဘယ်ကစစ်ဘေးရှောင်တွေထပ်ရောက်လာပြီးဘလို့အခက်အခဲတွေနဲ့ကြုံတွေ့နေကြရသလဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားဆိုင်းဆိုင်လျံကစူးစီးတင်ဆက်ထားပါတယ်ရှင်။ရှမ်းပြည်အတွင်းရှိတဲ့စစ်ဘေးရှောင်တွေကိုစစ်ကောင်စီကနေရက်ပြန်ခိုင်းမှုဖိအားပေးချင်းချောက်နေပါတယ်။ယခုစက်တင်ဘာလအတွင်းမှာတင်စစ်ကောင်စီကရှမ်းပြည်အတွင်းရှိတဲ့စစ်ဘေးရှောင်တွေအားလုံးကိုမိုးအကုံအောက်တိုဘာလအတွင်းမှာနေရက်ပြန်ရမယ်လို့ထုတ်ပြန်ထားပါတယ်။ထို့နည်းတူစက်တင်ဘာလဒုတိယပတ်အတွင်းမှာရှမ်းပြည်မြောက်ပိုင်းနောင်ချုံမြို့နယ်အတွင်းရှိတဲ့စစ်ဘေးရှောင်တွေအားလုံးကိုစစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးမှုကနေရက်ပြန်ဖို့ချင်းချောက်ပြောဆိုနေပါတယ်။လက်ရှိစစ်ဘေးရှောင်တွေရဲ့အဆောက်အုံတွေကိုဖျက်ဆီးခိုင်းနေပြီးတော့နေရက်တွေပြန်ခိုင်းနေတယ်လို့စစ်ဘေးရှောင်တွေကိုကူညီပေးတဲ့ဆရာတော်တပါးကအခုလုံမိတ်ပါတယ်အန်မူရကောတီကိုလုံဝမ်ဒီခင်ဖောင်းရောတင်ပေါ်ကိုယူတီခင်နော်ခင်နာအာနန္ဒဒီမ်ကန်ဒါကိုလုံဆမ်ဒီကိုဝမ်တို့ချင်းချောက်လို့ပဲပြန်သွားတဲ့တဘောတို့ကဆစ်ဆောင်နေရဲ့အဆောက်အုံတွေကိုဖျက်ဆီးပြီးတော့ပြန်ခိုင်းတာအခုကတချို့ပြန်သွားကုန်ပြီဆစ်ဆောင်တွေတိတ်မကြံတော့ဘူးအကုန်နှီးပါပြန်သွားကြပြီစစ်ဘေးရှောင်တွေကနေရက်ကိုပြန်သွားခဲ့ကြပေမဲ့စစ်ကောင်စီကကျေးရွာထဲကိုအင်အားတွေဖြစ်တင်းလာတာကြောင့်ဒေသခံတွေကကျေးရွာထဲမနေရဲကြပါဘူး။နေ့အချိန်မှာကျေးရွာထဲပြန်သွားပြီးညအချိန်မှာတော့စစ်ဆောင်စခန်းတွေမှာပြန်လာအိတ်ကြပါတယ်။ဒါအပြင်စစ်ကောင်စီကနောင်ချုံမြို့နယ်ဒိုးပင်ကျေးရွာထဲစစ်အင်အားအရင်ကထက်၄-၅ဆလောက်ဖြစ်တင်းလာတယ်လို့ဒိုးပင်ကျေးရွာစစ်ဆောင်တွေကိုကူညီပေးနေတဲ့သူကအခုလိုပြောပါတယ်။嗯这个延期大概放在排水管的前向生的嘛在靠当在靠当从三万的新房子的客人库一般是这个银行的名字骗你的都变成有个 yes 干嘛的也有没事呗ဒီစစ်တပ်ကစစ်သားတွေပဲနေနေတာအရင်ကထက်အင်အား၄-၅ဆလောက်ဖြစ်လာတယ်တချို့ကညဆိုရင်ခြေရွာထဲမနေရဲလို့စစ်ဆောင်စခန်းမှာပြန်လာအိတ်တာရှိတယ်သူတို့တွေကခြံတွေလည်းတိတ်မသွားရဲကြတော့ဘူးတဖက်မှာလည်းစစ်ကောင်စီကနေရက်ကိုပြန်ခိုင်းနေပေမဲ့ရှမ်းပြည်တောင်ပိုင်းမိုးပြဲဖဲ့ခုံဘက်မှာတော့စစ်ကောင်စီနဲ့ PDF တိုက်ပွဲကြောင့် P2 တွေကထွက်ပြေးတိမ်းရှောင်နေရပါတယ်။လက်ရှိမိုးပြဲမှာလည်းတိုက်ပွဲတွေပြင်းထန်နေပြီးစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့် P2 တွေကလည်းတိတ်ဆုံးမှုရှိနေပါတယ်။ဒါကြောင့်မိုးပြဲစစ်ပေးရှောင်တရာကျော်ဟာပင်လောင်းမြို့နယ်ထဲကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။လက်ရှိပင်လောင်းမြို့နယ်နမ်တုတ်ကျွာအုပ်စုလွယ်ချင်းကျွာထဲမှာရောက်ရှိနေတဲ့စစ်ဆောင်တွေအတွက်ကစားဝတ်နေရေးအတွက်ခက်ခဲနေတယ်လို့ဆိုပါတယ်။ถ้าถามได้ตั้งหมดตั้งสิ้นแล้วเดี๋ยวนี้เนี่ยเมื่อพวกคำตั้งเดี๋ยวนี้အင်းဒီနော်တကာတော့နည်းဟုတ်ကဲ့အရင်စစ်ဆောင်ကြီးက650ကျော်လာတော့ရှိတယ်ဗျအကွာမိုးပြဖက်မှာတိုက်ပွဲပြီးလို့ထက်ရောက်လာတာလူကြီးကတော့950ကျော်ကျော်လာတော့ရှိသွားပြီဒေဒီထက်ဆောက်ပြီးရတယ်ဇာနဲ့ရိတ်ခါတွက်လဲလူအဲ့နေတယ်ဗျရှမ်းပြည်အတွင်းမှာနေရဒေသတချို့စစ်ပေးရှောင်တွေကလည်းနေရမပြောင်းနိုင်သေးသလိုနေရလည်းမပြောင်းရဲကြသေးပါဘူးနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။